အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရာတိုင်းဖျားကောင်းကြည့်ပေးပါစေအနုတ်မပေါ်ခြင်းယင်ဒီအတိုင်းလို့ဆိုတဲ့ခေါင်းစဉ်နဲ့အလင်းပေးခြင်းပါတယ်အနုတ်မပေါ်ခြင်းဒီအတိုင်းလို့ပါလို့ခေါင်းစဉ်နဲ့အလင်းပေးခြင်းပါတယ်ယေရှုကပြောပါတယ်များများရတဲ့သူဟာများများပြန်တောင်းမယ်တဲ့များများလက်ခံရတဲ့သူများများစီပြန်တောင်းမယ်တဲ့နည်းနည်းရတဲ့နည်းနည်းပြန်တောင်းမယ်တဲ့ပါအသိပဲလေဆိုရင်ဖះများများပေးထားရင်များများပေးဖို့ဖះမျော်လင့်နေဖះနည်းနည်းပေးထားရင်နည်းနည်းပေးဖို့ဖះမျော်လင့်နေပမာဏအတိုင်းပေါ့နော်ဆိုတော့များများရပြီးနည်းနည်းပေးလိုက်ရင်အနုတ်ပေါ်သွားတယ်မှတ်ထားနော်များများရပြီးနည်းနည်းပေးရင်အနုတ်ပေါ်သွားတယ်ဒီအရင်ကောက်ဗီဒီယိုမှာကျွန်တော်အလင်းပေးထားတယ်ဒီလောကဟာစိုက်ပျိုးရေးလောကဖြစ်တယ်ဖះကစိုက်ပျိုးခြင်းနဲ့ရိတ်သိမ်းခြင်းနိယာမကိုနောအေးကိုပေးထားတယ်ကပာတည်တဲ့၍အဲ့ဒီနီယာမမပြတ်ရဘူးလို့ပြောပါတယ်။တော့ဒီလောကဟာပါလောကလည်းဆိုရင်ဒီလောကကနေတိမ့်ပိုက်လေးလေးအနုတ်ပေါ်လေးလေးပြောပြမယ်နော်။လောကသူများစီမှာတိမ့်ပိုက်လေးလေးနော်မတရားတိမ့်ပိုက်တဲ့နော်လိုချင်တဲ့နော်အမျိုးမျိုးတိမ့်ပိုက်လေးလေးအနုတ်ပေါ်လေးလေးဒီလောကကိုပေးလေးလေးနော်အပေါင်းပေါ်လေးလေးနောက်တစ်ခါပြန်ပြောမယ်။ဒီလောကကိုတိမ့်ပိုက်လေးလေးအနုတ်ပေါ်လေးလေးဒီလောကကိုပေးလေလေအပေါင်းပေါ်လေလေကျွန်တော်ငင်ရေတုန်းကကျွန်တော်အဖွားကတရုတ်ဖြစ်တယ်တရုတ်ဖြစ်တယ်ကျွန်တော်အိမ်မှာပွဲလုပ်တဲ့အခါမှာလူတွေကစာအိတ်တလာပေးတယ်နော်စာအိတ်တွေဘယ်သူနာမည်နာမည်နဲ့ဟိုအိုးထဲမှာပေါ့နော်သူတို့ဒီခွက်ခွက်ထဲမှာလာထည့်တယ်အဖွားကပွဲပြီးတဲ့အခါမှာမလုပ်လဲဆိုရင်တော့အိတ်စာအိတ်ကိုဖြီးပြီးတော့ဘယ်သူအိမ်ကဘလောက်ပေးတယ်လဲဆိုတာရေးတယ်ဘယ်သူအိမ်ကဘလောက်ဘယ်သူအိမ်ကဘလောက်ဆိုတော့ကျွန်တော်အဖွားမေးတယ်အဖွားဘာဖြစ်လို့ရီးမဆရာလို့လဲတဲ့မဟုတ်ဘူးတဲ့သူ့အလဲကိုယ့်အလဲရှိတယ်တဲ့ဥမာတီအင်ကငါတို့9,000လာပေးရင်တဲ့သူတို့ပွဲရှိငါတို့ကသူ့ကိုသွားပေးတာ9,000လည်းမနေရဘူးတဲ့9,000ထက်ပိုများအောင်ပေးရတယ်တဲ့ဆိုတော့ကျွန်တော်အဖွားကဘာလဲဆိုရင်တော့သူကစိုက်ပျိုးခြင်းနဲ့ရိတ်သိမ်းခြင်းနေရာမှာကောင်းကောင်းသိတယ်ဘာဖြစ်လို့သူလုံးလဲဆိုအနှုတ်မပေါ်ခြင်းတော့အနှုတ်မပေါ်ခြင်းတော့သူငါ့ကိုပူပေးတယ်ဆိုတာပြောလို့မရအောင်နားလေလားငါကသူ့ကိုပူပေးတယ်ဆိုသူတီးအောင်သူပေးတဲ့အစင်းကိုမှတ်ပြီးတော့သူ့ကိုပြန်ပေးတာဖြစ်တယ်နိုင်ငံခြားမှာဆိုအထူးတပည့်အမေရိကန်နိုင်ငံမှာဆိုပေးပေးတော့เนาะငါတို့စားတော့ဆိုင်တော့ရင်ငါတို့စားပြီးဒီတိုင်းထွက်သွားလို့ဘယ်သူမှမထွက်သွားဘူး tip ဆိုတာရှိတယ်เนาะ tip เนาะဟိုကျွန်တော်ကြားပူတာ100ရခိုင်နှုန်းတော့ပေးရတယ်ဥမာဒေါ်လာ100ဖိုးစားရင်100ဒေါ်လာတော့ပေးရတယ်လို့ပြောတယ် tip ဆိုတာကစပွေးထိုးတွေအတွက်ပါပရိုတီအမေရိကန်လူမျိုးတွေသူတို့စားပြီးရင်တစ်တွေပေးတတ်လဲကျွန်တော်ပြောပြမယ်နော်ငါနင့်ကိုအကျွေးမသိဘူးနင့်ငါကိုပြုစုပေးတယ်ငါကိုစပွဲထိုးတွေလုပ်ပေးတယ်နင့်ငါကိုအစီခံပေးတယ်နင့်ငါအားကိုငါအလကားမစားဘူးနင့်လှစားကလှစားပဲနင့်ငါကိုပြုစုတော့ကြောင့်ငါနင့်ကိုတစ်ပေးတယ်နော်ဒါကသူတို့ကအနှုတ်မပေါ်ရှင်လို့ပေးတာကျွန်တော်တို့သူတို့ဟိုတယ်မှာတေးပြီဆိုရင်နော်ငါတို့ဟိုတယ်မှာညပတ်လုပ်ထားတယ်တန်ရှင်းတင်လာလို့တယ်ဟုတ်တယ်မလားနိုင်ငံခြားသားတွေကဘာလို့ဒီလားသူတို့အိတ်တဲ့ကတိမမလေး5ဒေါ်လာဖြစ်ဖြစ်10ဒေါ်လာဖြစ်ဖြစ်10ဒေါ်လာဖြစ်သူတို့ချထားတယ်ကျွန်တော်အိတ်တဲ့ဟိုတယ်တိုင်းမှာ2000 3000အများဆုံးချထားပြီးတယ်သူတို့လှစာကလှစာပဲငါတို့အိတ်ခဲ့တဲ့အရာတွေညစ်ပတ်အောင်လုပ်ခဲ့တာသူတို့တန်ရှင်းလာလုပ်တယ်သူတို့တန်ရှင်းလာလုပ်ရင်ဟာဒီအိတ်တွေကညစ်ပိုက်လိုက်တာဆိုပြီးတော့သူများဆဲအောင်စုအောင်မလုပ်နဲ့နင်ငါအခန်းတန်ရှင်းလုပ်ပေးတယ်ငါနင့်ကိုအကျွေးမတင်ဘူးငါနင့်ကိုတစ်ပေးတယ်ဟုတ်တယ်မလားဆိုတော့ဘာလို့အနှုတ်မပေါ်ရှင်လို့တခါလေတော့ကိုမြကိုကိုပစ္စည်းမှပေးတယ်ငါတို့သူတို့ကိုမုံဖို့ပေးနေမှာမဟုတ်လားအဲ့ဒါဟာနင့်အားကိုငါအလကားမစားဘူးနင်ငါကိုတီလို့ကူညီတော့ကြောင့်ငါနင့်ကိုတီလို့ပေးတယ်ဆိုတာကိုပြောပြချင်တာအနှုတ်မပေါ်ရှင်လို့ကျွန်တော်အဖွားကောင်းကောင်းသိတယ်အနှုတ်မပေါ်ရှင်လို့သူများစီကယူတာများလေလေသူများစီကယူတာများပြီးပေးတာနေရင်အနှုတ်ပေါ်မယ်เนาะဒါကြောင့်မို့ကျွန်တော်ဒီနေ့ဘာလုပ်တယ်လဲဆိုရင်ဒီတို့မျိုးစီကျေးလာတဲ့ဆေပုတ်တပုတ်ပေးလာတဲ့ခါမှလေကျွန်တော်မနေနိုင်ဘူးဒီတို့တန်အောင်ကျွန်တော်လုပ်ပေးရမယ့်တာဝန်ရှိတယ်ဒီတို့ကမျိုးစီတွေကျေးလာတဲ့ဆေပုတ်တပုတ်ပေးလာတဲ့ကျွန်တော်ဒီတို့ကိုဘာမှမလုပ်ပေးဘူးဆိုကျွန်တော်အနှုတ်ပေါ်သွားမယ်ဟုတ်တယ်မလားဒါကြောင့်ဒီတို့မျိုးစီကျေးလေလေကျွန်တော်မှအကြံထားမြောက်လေလေဟုတ်တယ်မလားဒီမျိုးစီကျေးလာတဲ့လူကိုငါဘာပေးရင်ကောင်းမလဲဒီတို့ကိုတော့ပတ်စံလိုချင်မှာမဟုတ်ဘူးအလင်းလိုချင်တယ်လေနှုတ်ကပတ်လိုချင်တယ်လေကျွန်တော်ကနှုတ်ကပတ်တော့ကောင်းကောင်းချက်ချူရမယ်ဟုတ်တယ်မလား
ဆိုတော့တင်တို့နားလေအောင်ကျွန်တော်ရှင်းပြရမယ်အလင်းပြရမယ်ဟုတ်တယ်မလားတင်တို့ကျွန်တော်ကိုမျိုးစစ်ကြေးလေးလေးကျွန်တော်လည်းအလင်းပူမြဲမြားပူပေးနိုင်လေလေပဲကျွန်တော်မခံနိုင်ဘူးသူများရှုံးတယ်ဆိုတဲ့အရာကျွန်တော်ကပယ်ပယ်ရရောက်သူများကိုအမျက်ရအောင်လုပ်ပေးတယ်သူတို့ကမရှုံးစေနဲ့ကိုကြောင့်သူတို့ဘူးမလေးစေနဲ့သူတို့ကိုကိုအလူငွေပေးပြီဆိုရင်သူတို့ကိုနှုတ်ကပတ်တော်ပူပေးမလားဆွတ်တောင်းပူပေးမလားပရိုဖက်ဆာကနဲ့ပေးမလားဒါကြောင့်ကျွန်တော်တို့ပဲတော့ကျွန်တော်အရှုံးမပေါ်ဘူး။ဘာကြောင့်လဲဆိုရင်ဒီလားကျွန်တော်ပြောပြမယ်ဒီတော့ချက်ကျွန်တော်လိုက်လျှောက်တယ်။အိမ်မှာဧည့်သည်လာရင်လာစုတောင်းခိုင်းတချို့အရင်ဆင်းရဲတယ်။မနေ့ကဆိုရင်တော့နော်နတ်မတူဖက်ကလာတယ်အရင်ဆင်းရဲကြတယ်။ယောဂါတွေဖြစ်တဲ့ပတ်စံလည်းမရှိဘူးနော်။သူတို့ကျဲတဲ့မျိုးစေးလည်း9000တသောင်းပဲ။သူတို့ကိုစုတောင်းပေးတဲ့အနံယောဂါတွေစုတောင်းပေးတဲ့ကြင်ချင်းတွေဖြတ်ပေးတယ်။ငါတာပြင်ပါထပ်ပေးလို့ရသေးတယ်လေ။သူတို့ပတ်စံမရှိဘူး။သူတို့ပတ်စံရှိလို့လာတာမဟုတ်ဘူးကြည်သူတို့ကိုလည်းဟိုတယ်မှာတည်ဖို့အတွက်လည်းကျွန်တော်တို့ပတ်စံတွေပေးတယ်သမင်းစားဖို့ပတ်စံပေးအိမ်ပြန်ဖို့ကားခါပြန်ပေးတယ်ဟုတ်တယ်နော်အနှုတ်မပေါ်ဘူးကျွန်တော်စီမှာလာဆွတောင်းတဲ့သူတိုင်းအနှုတ်မပေါ်စေရဘူးသူတို့ကအကောင်ဆုံးလုတ်ပေးနိုင်တဲ့အရာကိုကျွန်တော်တို့ကအရင်လုတ်ပေးတယ်ဝိညာဉ်ရေးအမှပြီးသွားပြီဆိုရင်ကာယပိုင်းဆိုင်သူတို့ကိုပာပေးနိုင်တယ်ဆိုအမြဲတမ်းစဉ်းစားတယ်ဒါကြောင့်လူတယောက်လာပြီဆိုရင်အမှုတော်ဆောင်တွေပရိုဖက်တွေတတိပေးခြင်းနဲ့ဒီလူစီးငါအလူငွေဘယ်လောက်ရမလဲဘယ်တော့မှတော့မမျောနဲ့ဒီမျောလို့မရရင်ဒီတော့ခါရမယ်။တော့မမျောနဲ့။အလူငွေမြက်များပေးနိုင်တဲ့လူကိုဖားတာတွေမလုပ်နဲ့။အလူငွေမပေးနိုင်တဲ့လူကိုကယူမဆိုင်တာဒါတွေလုံးဝမလုပ်နဲ့အမှုတော်ဆောင်လေ။လူမျက်နှာဘယ်တော့မှမလိုက်နဲ့။သူတို့လာပြီဆိုရင်ငါတို့ကအလူငွေဘယ်လောက်ပေးမလဲဘယ်တော့မှမစင်စားနဲ့။ငါသူ့ကိုပါပေးနိုင်တယ်ဆိုစင်စားပါ။အဲ့ဒါဆိုဒီအပေါင်းပေါ်လာမယ်။နော်အပေါင်းပေါ်မှာ။ဒါကြောင့်မို့ဒီနေ့ကျွန်တော်ဖဲဖဲသွားသွား။နော်။ဥမာအင်္ဂလိပ်ရသွားတယ်ကျွတ်တော့ရောက်ပြီဆိုရင်ဒီအမှုတော်ဆောင်တွေကငါပါပေးနိုင်မှာအရင်ပေးလိုက်တယ်။နော်မျိုးစစ်အရင်ကျဲလိုက်တယ်။သူတို့ပွဲမှာသမင်းချွေးတယ်။ငါသမင်းချွေးမှာတဲ့မှာတော့ငါ့ကိုပါဝင်နိုင်သလားပေးတယ်။ကြည့်နော်ကျွန်တော်တို့ကနှုတ်ကပတ်တော်လည်းပေးတယ်။ဆုလက်တောင်းပေးတယ်။ပရောဖက်လည်းပြုပေးတယ်။သမင်းလည်းချွေးသေးတယ်။သူတို့အမှုတော်ဆောင်လည်းအလူငွေပေးသေးတယ်။ငါတို့ပြန်လာရင်ဖျားကောင်းကြီးမပေးဘဲနေပါမလား။ဟုတ်တယ်မလား။သွားယူတာမဟုတ်ဘူးလေ။သွားပေးတာလေ။ဒီနေ့အမှုတော်ဆောင်တော်တော်များများတင်အနှုတ်မပေါ်ချင်ဘူးဆိုရင်တင်သွားတဲ့ခါမှာအလူငွေသွားယူဖို့ပဲမသွားနဲ့အလူငွေရဖို့ပဲမသွားနဲ့ငါသွားရင်သူ့ကိုငါပါပေးနိုင်ဆိုတော့စဉ်းစားပါအကောင်ဆုံးပေးပါเนาะအကောင်ဆုံးဆွတ်တောင်းပေးအကောင်ဆုံးသူလွတ်မြောက်အောင်လုပ်ပေးသူ့ကိုအလင်းပေးအဲ့ဒါဆိုရင်တင်ကအနှုတ်မပေါ်တော့ဘူးအခုကတင်ကအလူငွေပဲသွားကောက်မယ်ဆိုရင်ဘာမှတင်ရလာတဲ့ပတ်စံကတင်ပေးလိုက်တဲ့အလင်းနဲ့မမြဘူးဆိုတင်အနှုတ်ပေါ်လာမယ်เนาะဒါကြောင့်မို့ဒီနေ့အမှုတော်ဆောင်လေးအထူးသဖြင့်အားပေးခြင်းပါတယ်เนาะနော်ကျွန်တော်တို့နော်ဘတော်မှငွေမမက်နဲ့ငွေတော့ဘတော်မှမလိုက်နဲ့နော်ပြီးတော့သူများစီကအလူငွေသွားမတောင်းနဲ့နော်ဖခင်ကပေါ်ပြတဲ့တလောက်ပေးတလောက်ပေးမလုတ်ပါနဲ့နော်ကျွန်တော်ပရိုဖက်တွေလည်းမလုတ်နဲ့နော်ကျွန်တော်ပရိုဖက်တွေနော်ကျွန်တော်အကုန်သားမယ်ဘတူးစီမှအလူငွေသွားမတောင်းနဲ့နော်ဖခင်ပေါ်ပြတဲ့တလောက်ပေးတလောက်ပေးဘတော်မှသွားမလုတ်နဲ့နော်ပရိုဖက်တွေတတိပေးခြင်းနဲ့အမှုတော်ဆောင်တွေတတိပေးခြင်းနဲ့ဖခင်နာမကိုကင်ပောက်ပြီးသူများစီအလူငွေသွားမတောင်းနဲ့နော်ဒါဖះစီရလာတာမဟုတ်ဘူးเนาะဖះခင်တို့ချင်းတို့ပေးလာလိမ့်မယ်တို့ပေးလာရင်ယူပါတို့မပေးရင်ကင်ပေါက်ပြီးဖះနာမောက်ကင်ပြီးတော့မတောင်းနေတင်သွားတောင်းရင်အနှုတ်ပေါ်မယ်เนาะခဏပဲခိုင်မယ်ကျွန်တော်ပြောပြမယ်เนาะဒါကြောင့်မို့အနှုတ်မပေါ်ချင်ဘာလို့ရမလဲဆိုရင်တို့ပေးလာတာထက်တို့ကိုဘယ်လိုပို့အောင်ပေးရမလဲပို့တောင်းလို့ပေးနားလည်လားကျွန်တော်နဲ့တွေ့တဲ့သူတိုင်းမရှုံးစေရဘူးတောင်းအောင်ကျွန်တော်လုပ်ပေးတယ်ဘာကြောင့်လဲတို့ကျေးလာတဲ့မျိုးစေ့တို့ပြရစေပို့ဖို့ဟာကျွန်တော်ဆူတောင်းပေးရုံမကဟုတ်တယ်နော်ဆူတောင်းပေးရုံမကဒီစေပို့ဖို့ကငါတို့ပြမသွားပေးမလဲဆိုတာဆက်ကတ်သေးတယ်နော်ဒီတိုင်းပဲငါတို့မပေးလိုက်ဘူးဘာကြောင့်လဲဝိညာဉ်တော်ပေါ်ပြတဲ့နေရာဖခင်ပရိုဖက်တွေပေါ်ပြတဲ့နေရာကျွန်တော်မျိုးစေ့ကျေးတယ်အဲ့မှာကျေးလိုက်တော့ကြောင့်ကောင်းတော်မြင်ဖြစ်တော့ကြောင့်မျိုးစေ့ကျေးတဲ့လူလည်းကောင်းချီးပြန်ဖြစ်တယ်ကျွန်တော်အတွက်လည်းကောင်းချီးဖြစ်တယ်ပြီးရင်ကျွန်တော်တို့မျိုးစေ့ကျေးလာပြီဆိုရင်ကျွန်တော်ကသူတို့တန်အောင်ငါပါလုပ်ပေးရမလဲသူတို့တလောက်မျိုးစစ်ကြေးလာတယ်သူတို့မရှုံးအောင်ငါပါလုပ်ပေးရမယ်နံပါတ်1ဆူတောင်းပေးရုံနံပါတ်2ပရိုဖက်ဆာကနဲ့ပြောမလားနံပါတ်3အလင်းပို့ပေးတယ်ဟုတ်တယ်မလားဒီနေ့ကပါမှာရှိတဲ့သူများအမေရိကန်မှာရှိတဲ့သူတို့မျိုးစစ်တွေကြေးလာတယ်ကျွန်တော်လည်းသူတို့ကိုအလင်းနဲ့ပို့ပေးတယ်ဟုတ်တယ်နော်အလင်းနဲ့ပို့ပေးတယ်ဘာကြောင့်လဲသူတို့ကြေးတဲ့မျိုးစစ်တွေမနှဲအောင်ကျွန်တော်အလင်းပို့ပေးတယ်ဒီနေ့ကျွန်တော်ပေးတဲ့အလင်းဟာသူတို့ဘဝတစ်ခုလုံးကိုပြောင်းလဲစေနိုင်တယ်ကျွန်တော်ယုံကြည်တယ်ကျွန်တော်ဘဝလည်းပြောင်းလဲတယ်သူတို့ဘဝကိုကောင်းစားစေနိုင်တယ်သူတို့ကိုလမ်းပြနိုင်တဲ့အရာဖြစ်တော့ချောင်းသူတို့လိုက်လျှောက်မယ်ဆိုရင်သူတို့ကျဲလိုက်တဲ့မျိုးစစ်ကနည်းနည်းလေးပဲဖြစ်တယ်ကျွန်တော်ပေးလိုက်တဲ့အလင်းဟာပူများတော့ချောင်းဘုရားကကျွန်တော်ကိုပူကောင်းကြီးပေးတာဖြစ်တယ်ဒါကြောင့်မို့ဒီနေ့ကျွန်တော်အဖွာကပြောပါတယ်သ
ူမြား9000ပေးလိုက်ရင်တဲ့သူမြားအလဲရောက်အောင်သူတို့အိမ်မှာပွဲရှိရင်9000နဲ့နဲ့အောင်မပေးနဲ့တဲ့ကျွန်တော်နားလည်ပြီယေရှုကပြောတယ်တင်များများရရင်ဖခင်ကတစ်စီမြင်းများတောင်းမယ်ဒါဆိုလို့ချင်တာကတင်များများရရင်တင်များများပေးဖို့တာဝန်ရှိတယ်ဟုတ်တယ်မလားဒါကြောင့်ဒီနေ့ကျွန်တော်အလူငွေမြင်းများရရင်ကျွန်တော်အလီမြင်းများပေးဖို့တာဝန်ရှိတယ်ကျွန်တော်ဒီတိုင်းအိတ်ဒီလို့မရဘူးမဟုတ်လားဒီတော့ကျွန်တော်တန်အောင်လုပ်ပေးရမယ်ဒီတော့ကောင်းချီးရအောင်ကျွန်တော်လုပ်ပေးရမယ်ဒီတော့ဘဝပြောင်းရအောင်ကျွန်တော်လုပ်ပေးရမယ်ဟုတ်တယ်နော်တင်တော့အိမ်ကထိကျွန်တော်မသွားနိုင်ပေမဲ့ Facebook ကနေတင်တော့အိမ်ထိကျွန်တော်သွားပေးလို့ရတယ်။တင်တော့အိမ်ကိုအိမ်တိုင်းကျွန်တော်မသွားနိုင်ဘူး။ဒါပေမဲ့ Facebook ကနေကျွန်တော်အခုအလင်းပေးနေတာဖြစ်တယ်။ဒါကြောင့်မို့တင်တော့ချေးလာတဲ့မျိုးစေ့ဟာဘယ်တော့မှအလကားမဖြစ်စေရဘူး။တင်တော့ကတန်အောင်လုပ်ပေးရမယ်။အလင်းပြန်ပို့ပေးတယ်။ကျွန်တော်ပြောတဲ့အလင်းအတိုင်းအသက်ရှင်ပါ။တင်တော့ဘဝကောင်းစားလာမယ်။ကောင်းကြီးတွေရလာမယ်။အကျွေးတွေကြည်လာမယ်။ဟုတ်တယ်မလား။ကြားမှချင်းရလာမယ်။ပျော်ရွှင်မှုရလာမယ်။အဲ့ဒါကျွန်တော်အလင်းပေးနေတာဖြစ်တယ်။ကျွန်တော်ပေးနေတာဖြစ်တယ်။နော်ဒါကြောင့်မို့ဒီမှာရှိတဲ့သူများယုံကြည်သူများအားပေးခြင်းပါတယ်။အမှုတော်ဆောင်များအပေးခြင်းနဲ့တိမ့်ပိုက်ဖို့ပဲမစင်စားနဲ့အလူငွေသွားတိမ့်ဖို့ပဲမစင်စားနဲ့လူသွားတိမ့်ဖို့ပဲမစင်စားနဲ့အတင်းသားသွားတိမ့်ဖို့မစင်စားနဲ့ကျွန်တော်မှအတင်းသားတယောက်မှမရှိဘူးကျွန်တော်မြန်မာတယောက်မှမရှိဘူးကျွန်တော်မှတပည့်တယောက်မှမရှိဘူးအားလုံးဟာယေရှုတပည့်ပဲကျွန်တော်တပည့်တယောက်မှမရှိကျွန်တော်ကိုင်းကနာမထောင်ဘူးအတင်းတော်မထောင်ဘူးကျွန်တော်မီဒီယာကနေတင်းတော့ကိုအလင်းပေးနေတယ်ကျွန်တော်မှအတင်းသားတယောက်မှမရှိဘူးနော်ပြည့်တဲ့ခါမှာကျွန်တော်လစာပြည့်ရမယ်လို့တရားမှမရှိဘူး။ဘာကြောင့်လဲ?ကျွန်တော်ဟာဖျားခိုင်းတဲ့စုကြည်စုပေါ်မှာကျွန်တော်တည်ဆောက်တယ်။အယောက်စီတိုင်းဟာယေရှုရဲ့တပည့်ပဲ။ဘယ်ကိုင်းကနမှာပဲနေနေယေရှုရဲ့သူပဲ။ကျွန်တော်ဟာဖျားပေးထားတဲ့စုကြည်စုကိုတင်းတို့ကအလင်းပေးရမယ်တာဝန်ရှိတော့ကြောင့်မီဒီယာကလည်းအလင်းပေးနေတာဖြစ်တယ်။ Okay နော်မှတ်ထားနော်။လောကကိုတိမ့်ပိုက်လေလေအကျွေးဆက်ရလေလေလောကကိုပေးလေလေပြန်လာလေလေ။ဆိုတော့လောကမှာကျွန်တော်တို့သူများကိုငါတို့သွားတိမ့်ပိုက်မယ်အနိုင်ကျင့်သွားယူမယ်မတရားအတိုးတွေစားမယ်ပိန်ကုန်ကူးမယ်အဲ့ဒါကတင်မတရားတိမ့်ပိုက်တာဖြစ်တယ်မတရားသူများစီကကောင်းပုံဖြတ်တာဖြစ်တယ်တင်စီးပွားရေးကြောင့်သူများဘဝပြတ်သွားရင်တင်အကျွေးပြန်ဆားရမယ်ဘာကြောင့်လဲတင်ပိန်ကုန်ကူးတော့ကြောင့်ရလာတဲ့ငွေဟာသူများမျက်ရည်ပေါ်မှာမတရားအတိုးစားပြီးရလာတဲ့ငွေဟာသူများမျက်ရည်ပေါ်မှာစားတဲ့ငွေဖြစ်တော့ကြောင့်အဲ့ဒီငွေဟာတင်မိသားစုကိုတုတ်ခတ်ပြန်ပေးတယ်တင်ကိုတင်ဒုက္ခပြန်ပေးတယ်။ဝမ်းနဲ့ချင်းနဲ့ရောရတာဖြစ်တယ်။ဒါကြောင့်မို့ဒီနေ့မတရားသူများစီရဲ့အလူငွေတွေမယူပါနဲ့။အလူငွေတွေမတောင်းပါနဲ့။နော်။ဖယားခင်တို့နိုးစော်တို့တို့မျိုးစစ်ကြေးပါစေ။ကိုကဖယားနာမကိုကင်ပောက်ပြီးဟိုတလောက်ပေးဒီလောက်ပေးမလုပ်ပါနဲ့။ဟောတခုကျွန်တော်ပြောပြမယ်။အမှုတော်ဆောင်ဖြစ်တယ်။အရင်တော့အယားစင်းရခဲ့တယ်။ဖယားချီးမြောက်လာလို့နော်။သူများအလူငွေပေးလာတဲ့ပတ်စံရှိလာတဲ့အခါမှာမြောက်ကြွမြောက်ကြွဖြစ်တတ်တယ်။မြောက်ကြွမြောက်ကြွမလုံနဲ့။မာနတွေထောင်ကြွထောင်ကြွမလုံနဲ့။ပတ်စံရှိလိုက်မာနတွေကြီးလာစိတ်ပြောင်းသွားတဲ့ဒါတခုပဲမှချင်းတယ်နော်အမှုတော်ဆောင်တွေတတော်များများပရောဖက်တွေအမှုတော်ဆောင်တွေအယားစင်းရလို့ဖျားချီးမြောက်လာရင်ငွေမနိုင်ဘူးငွေကြောင့်ပြတ်တုတ်ခါရောက်တယ်ကချင်ပြည်မှာကြည့်ကြောက်စိမ့်အောင်တဲ့လူတွေကပိန်စားဖြစ်သွားတတ်တယ်မိန်းမ၂ယောက်၃ယောက်ယူသွားတတ်တယ်ငွေမနိုင်တာဖြစ်တာချမ်းသာသွားတော့မနိုင်သွားတာနောက်ဆုံးတော့အဲ့စင်းရတဲ့ဘဝပြန်ရောက်သွားတာဘာကြောင့်လဲသူရတဲ့ငွေကသူ့ထက်ပိုမြင့်သွားတယ်သူမနိုင်ဘူးအဲ့ငွေကိုမထိန်နိုင်တော့ကြောင့်တုတ်ခါရောက်လာအမှုတော်ဆောင်လေကျွန်တော်အားပေးချင်ပါတယ်ဒီနေ့ကျွန်တော်ဖះကိုကျေးဇူးတင်တယ်ကျွန်တော်တို့ကစီးပွားလောကကနေအမှုတော်ဆောင်တော့ကြောင့်ငွေဆိုတာကျွန်တော်ကြည့်ဆောင်မကြည့်ရှင်တော့ငွေတို့ကအများကြီးကင်ခဲ့ဘူးတယ်အများကြီးတုံးခဲ့ဘူးတယ်ငွေတွိတ်မလုတ်ရှိတ်မလုတ်ရှားဘူးဇာတ်တော့ငွေတွိတ်လောဘတွေမထဘူးရွှေတွိတ်လောဘတွေမထဘူးသူများဥစ္စာလည်းမလိုချင်ဘူးเนาะဒီလောကမှာဖះကကျွန်တော်တို့ကို train လုပ်ထားတယ်အပါမီဆန်းခွန်စီးပွားလောကနေတက်လာတယ်သူဆိုငွေတော့မယူသူများပေးတဲ့အလူငွေတော့မယူဘူးเนาะဆရာကိုပေးအကုန်ဆရာကိုပေးသူတို့မယူဘူးငွေမမတ်ဘူးသူတို့၃နှစ်ဆက်ကတ်တယ်၅နှစ်ဆက်ကတ်တယ်သူတို့ကိုတန်အောင်ကျွန်တော်ပြန်ပေးတယ်เนาะသူတို့အားကိုကျွန်တော်အလကားမစားဘူးသူတို့ဖះကိုဆက်ကတ်တယ်သူတို့ဘာမှမရှိဘူးသူတို့ဖះကိုဆက်ကတ်တယ်သူတို့ဖះကိုချစ်တယ်ပရောဖက်ဆုဂျေဆုနဲ့လုပ်တယ်အလကားကျွန်တော်မပေးမထားဘူးတာယာတန်ကြီးသူတို့ကိုလက်ဆောင်ကြီးကြီးမားမားပြန်ပေးတယ်ဘာကြောင့်လဲကိုယ့်ရဲ့ဆရာသမားတွေအားဖြင့်ကိုယ့်ရဲ့အမှုတော်ဆောင်ရဲ့အားကိုအလကားမစားနဲ့။အေဝံဂေလိဆရာဆိုတချို့ဆိုမကြည့်ဘူးဒီတိုင်းပြစ်ထားတဲ့အလူငွေလည်းမပေးဘူး။တင်းအောင်ဖခင်เจ้าမှာတင်းအောင်ဆရာဆိုရင်အလူငွေတွေရတယ်။အေဝံဂေလိဆရာဆိုရင်မကြည့်ထားဘူး။ထောက်ပံ့မှုလည်းမပေးဘူး။တချို့ဆိုဆက်ကဲလို့တောင်မှမဝယ်ပေးကြဘူး။နော်။ဆိုတော့ကိုယ့်အမှုတော်ဆောင်တွေကိုနော်ကျွန်တော်တို့ကမတရားခိုင်းစားတယ်။ယေရှုကပြောလဲ။နင်းနေတော့နွားရဲ့နော်နွားစပါးနင်းနေတဲ့နွားရဲ့နှုတ်ကိုမချုပ်နဲ့တဲ့။စပန်းနင်းနေတဲ့နွားဆိုပါလေတိလာငါတို့သမင်းစားရဖို့သူအလုပ်လုပ်ပေးတာနွားကတင်းတို့ဝိညာဉ်အစာကိုချက်ကျွေးနေတဲ့သူရဲ့နှုတ်ကိုမချုပ်သေးနဲ့တဲ့နားလည်လား
ဒီနှုတ်ကိုဝိညာဉ်အစာနေ့တိုင်းတိုက်ကျွေးနေတယ်တိုက်ကျွေးနေတယ်ဒီအမှုတော်ဆောင်ဆင်းရဲပါစေမပြောနဲ့ဆင်းရဲမှပဲကောင်းတယ်ချမ်းသာရင်မာနကြီးမယ်မဟုတ်နဲ့တင်းရဲ့ဝိညာဉ်အစာကိုချက်ကျွေးနေတဲ့အမှုတော်ဆောင်တွေကိုတဲ့နှုတ်ကိုမချုပ်သီးနဲ့တဲ့အတင်းတော့ကဆရာတွေကိုအားပေးချင်ပါတယ်တင်းအမှုတော်ဆောင်တွေမြတ်များစွာရှိတယ်သူတို့ကိုကောင်းကောင်းထားပါကောင်းကောင်းကျွေးပါတခါခါပြပခီးခေါ်သွားပါဒီဆွေခီးတွေပို့ပေးပါတင်ရှိတဲ့ငွေကပါလို့မလဲပန်ထဲမှာတိမ့်တာပါလို့မလဲတင်အမှုတော်ဆောင်ကိုကောင်းကောင်းကြည့်နော်တင်အမှုတော်ဆောင်ကမစားရက်မနေရက်နဲ့တလောက်အထိပင်ပင်ပန်းပန်းလှုပ်ပြီးမှတင်ကမကြည့်ဘူးဆိုရင်သူတို့အားပဲမှာရှိမလဲဟုတ်တယ်မလားအဲ့ဒါဆိုရင်တင်အနှုတ်ပေါ်လိမ့်မယ်ဒါကြောင့်မို့အနှုတ်မပေါ်ချင်ကိုယ့်ရဲ့လှုပ်ဖော်ဆောင်ဖက်တွေကိုကောင်းကောင်းကြည့်ပါကောင်းကောင်းကြွေးပါပြပခီးစင်တွေပို့ပါမဟုတ်လားသူတို့ကိုလက်ဆောင်ကြီးကြီးမားပြောသူတို့ပြောအောင်ပြောပါမဟုတ်လဲရွှေလက်ဆောင်ဝယ်ပေးမလားမဟုတ်သူတို့ပတ်ဆံပေးမလားလှုပ်ပေးပါတင်ရအမှုတော်ဆောင်ကိုကြည်ပါတင်သူတို့ကတာသနာလုပ်ငန်းကိုဆက်လုပ်မဲ့သူဖြစ်တော့ကြောင်းတင်ငွေတွေကိုပန်ထဲမှာသွားမသိမ်းထားနဲ့အနှုတ်ပေါ်လိမ့်မယ်မြ мян သုံးเนาะမြ мян သုံးအဲ့ဒါဆိုတင်ကဖခင်ကတင်ကိုတာယူနည်းများကောင်းချီးပေးမယ်เนาะဒါကြောင့်မို့ဒီနေ့အကျွေးရှိတဲ့သူတွေဘာကြောင့်အကျွေးရှိတယ်လဲဆိုရင်ယူတာကများများပေးတာကနည်းနည်းဖြစ်တော့အကျွေးတင်တယ်အကျွေးကနေလွတ်မြောက်ခြင်းနဲ့ဆိုရင်ပေးဖို့ပဲစဉ်းစားပါယူတာကိုလျှော့ချเนาะယူတာကိုလျှော့ချမယ်ပေးငါဘလို့ပို့ပြီးပေးနိုင်မလဲဆိုတာကိုစင်စားပြီးမှပြီးမယ်ဆိုရင်ဒီအပေါင်းပေါ်လာမှာဖြစ်တယ်ဟာလေလုယာဟာလေလုယာလူတယောက်ကိုတွေ့ရင်ငါသူ့စီကပါယူမလဲဆိုမစင်စားနဲ့တင်စင်းရဲသွားမယ်နော်ပြောပြမယ်နော်လူတယောက်ကိုတွေ့ရင်ငါသူ့ကိုပါအကောင်းဆုံးပေးနိုင်မယ်စင်စားပါပြီးရဲဆိုပတ်စံတစ်ခုတည်းမဟုတ်ဘူးနှုတ်ကပတ်တော်ပေးမလားတတိခံချက်ပေးမလားပရောဖက်စကားပေးမလားဆုတောင်းပေးမလားသူ့ဝိညာဉ်ရမှာငါတို့ပါပေးမလားသူ့ရဲ့စိတ်ပိုင်းဆိုင်ရာပျော်ရွှင်မှုအတွက်ငါတို့ပါပေးနိုင်မယ်သူ့ခန္ဓာပိုင်းဆိုင်ရာလိုအပ်တဲ့နော်ကျန်းမာခြင်းငါတို့ပါပေးနိုင်မယ်ပြီးတဲ့အခါမှာသူ့ရဲ့ငွေလို့ရဆိုရင်ငါတို့ငွေသူ့ကိုဘလောက်ပေးနိုင်မလဲဆိုတော့ပေးဖို့စဉ်းစားပါတင်ပေးလေလေဖခင်ကပြင်တင်ကိုကောင်းချီးပေးလေလေဆိုတာကိုအားပေးချင်ပါတယ်နော်ဒါကြောင့်မို့အနှုတ်မပေါ်ချင်ကျွန်တော်ပြောတဲ့အတိုင်းလုပ်ပါနော်အပေါင်းတွေပေါ်လာမယ်အရောက်တိုင်းအလင်းရကြပါစေယေရှုနာမဖြင့်ကောင်းချီးပေးပါတယ်